အားလုံးပဲမင်္ဂလာပါရှင်မြန်ခရီတိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ဒေါ်လာ400မီလီယံပို့အထိစုရီထုတ်ရောင်းခဲ့ရတဲ့ကိစ္စစုရီဖောင်ဒေးရှင်းပြန်ရှင်းနေရဆိုတဲ့သတင်းနဲ့အတူဒေါ်လာ10မီလီယံကျော်အထိခရီတိုကနေဖန်တီးခဲ့ကြောင်း Mr.Beast ဆွဆက်ခံထားရဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မာကတော့စစ်စစ်တင်ဆက်တူကီကီပါပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့ဒေါ်လာ400မီလီယံပို့အထိစုရီထုတ်ရောင်းခဲ့ရတဲ့ကိစ္စစုရီဖောင်ဒေးရှင်းပြန်ရှင်းနေရဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဒေါ်လာ400မီလီယံပို့စုရီတိုကင်တွေထုတ်ရောင်းရမှာပါဝင်ပတ်သက်မှုရှိနေကြောင်းဆွဆွဲချက်ကိုစုရီဖောင်ဒေးရှင်းဘက်ကညှင်းဆိုလိုက်ပါတယ်ဒီအပိုင်းမှာအတက်ကျန်းနေတဲ့စုရီတိုကင်ဟာလူစိတ်ဝင်စားမှုအတော်လေးရနေပြီးဒီအချိန်မှာဒေါ်လာ400မီလီယံပို့စုရီတိုကင်တွေဈေးကွက်ထဲထုတ်ရောင်းလိုက်တာကြောင့်ဈေးတွေပြတ်ထိုးဆင်းကုန်တဲ့ကိစ္စနဲ့ပတ်သက်လို့စုရီဖောင်ဒေးရှင်းဘက်ကပြန်ရှင်းနေရတာပါစုရီဖောင်ဒေးရှင်းဘက်ကရော Myan လက်ဘက်ကပါစုရီတွေထုတ်ရောင်းခဲ့တာမျိုးမရှိကြောင်းညှင်းဆိုထားပေမဲ့ဒီတိုကင်တွေကိုထုတ်ရောင်းခဲ့တဲ့ wallet ဟာစုရီရဲ့ပါတနာတယောက်ပိုင်ဆိုင်တယ်လို့ယူဆရတယ်လို့ထုတ်ရောင်းခဲ့တဲ့တိုကင်တွေဟာလည်း lock up အချိန်ပြပါတာထုတ်ရောင်းဝင်ရှိတဲ့တိုကင်တွေဖြစ်နေပါတယ်စုရီ community ကတော့ဒီကိစ္စကိုအတော်လေးဝေဖန်နေကြပြီးဈေးတွေတက်နေတဲ့အချိန်မှာဒေါ်လာ400မီလီယံပို့အထိတိုကင်တွေကိုစာမလာသတင်းမကြပဲထုတ်ရောင်းသွားတာဟာ community ကိုမလေးစားတာဖြစ်တယ်လို့ project ရဲ့ဂုဏ်သိက္ခာပိုင်းကိုပါထိခိုက်စေနိုင်ကြောင်းဆိုထားကြပါတယ်။ပြီးခဲ့တဲ့တပတ်အတွင်းမှာစုရီဟာ top 30 token တွေထဲမှာဈေးအတက်အကျဆုံး token တစ်ခုအဖြစ်ပါဝင်ခဲ့ပြီးစုရီ network ရဲ့ system upgrade အဖြစ် USDC ကိုစုရီ network ပေါ်မှာ launch လုပ်မဲ့သတင်းတွေဟာဈေးတက်ရခြင်းအဓိကအချက်တွေအဖြစ်ပါဝင်နေပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဒေါ်လာ10မီလီယံကျော်ဖို့အထိခရီတိုကနေဖန်တီးခဲ့ကြောင်း Mr.Beast ဆွဆွဲခံထားရဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။နာမည်ကြီး YouTuber တဦးဖြစ်တဲ့ Mr.Beast ဟာ market cap နည်းနည်းနဲ့အောက်ကအသေးလေးတွေကိုကြော်ညာဈေးတက်လာတဲ့အချိန်မှာထုတ်ရောင်းပြီးတော့အကျိုးအမြတ်10မီလီယံအထိရခဲ့ကြောင်း blockchain စုံနောက်တဦးဖြစ်တဲ့ Soma XPD ကဆွဆွဲလိုက်ပါတယ်။ Mr.Beast ဟာ crypto vendor KSI တို့အပါအဝင်တခြား YouTuber တွေကြော်ညာတဲ့အောက်ကအသေးလေးတွေကိုနောက်ကနေထောက်ပံ့ပေးထားပြီးဝင်ငွေရှာခဲ့ကြောင်းဆွဆွဲခံထားရပါတယ်။ Soma XPD ရဲ့ဆွဆွဲချက်အရတော့Mr.Beast ဟာ Super Fund TAO ဆိုတဲ့ project မှာဒေါ်လာ1သိန်းရင်းနှီးမြှုပ်နှံခဲ့ပြီးနောက်သူ့ရဲ့ social media လွှမ်းမိုးနိုင်မှုကိုသုံးပြီး project ရဲ့ super token တွေကိုဈေးတက်အောင်ဆွဲတင်ခဲ့ပါတယ်။ဈေးတွေတက်လာတဲ့အချိန်မှာတော့သူ့ရဲ့ token တွေကိုထုတ်ရောင်းခဲ့ပြီးဒီလိုနည်းနဲ့ Mr.Beast ဟာ super ကနေဒေါ်လာမီလီယံနဲ့ချီတဲ့ ETH တွေရခဲ့ကြောင်း Soma XPD ကဆိုထားပါတယ်။ Mr.Beast မတိုင်ခင်ကလည်း Logan Paul ဟာ Crypto Zoo ဆိုတဲ့ project နဲ့ပတ်သက်လို့ဂရီတွေအထက်ထပ်ပေးပြီးနောက်မှာဘာမှဆက်မဖြစ်လာခဲ့တာကြောင့်အတော်ကြီးဝေဖန်ခံခဲ့ရပူပါတယ်။ Mr.Beast ဘက်ကဒီလိုမျိုးတကယ်လုပ်ခဲ့သည်ဖြစ်စေမလုပ်ခဲ့သည်ဖြစ်စေ user တွေဘက်ကနေသတိထားကြတင်ပါတယ်။နာမည်ကြီးပုဂ္ဂိုလ်တွေရဲ့စကားလုံးအကြီးကြီးတွေသုံးပြီးကြော်ညာလိုက်တဲ့ project ရဲ့အကျိတ်ဒီစုပ်ပန်နဲ့အနာဂတ်အကြောင်းတရားတွေကိုသိချမနေလာပဲ cryptocurrency တွေကိုမဝယ်သင့်ကြောင်းသင်ခန်းစာယူကြတင်ပါတယ်။ဒါကတော့မြန်ခရီတိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကောင်းသောနေ့လေးဖြစ်ပါစေရှင်။